ခမရ998တရင်ဌာနချုပ်တင်တိုက်ပွဲခမရ998တရင်ဌာနချုပ်ကိုထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ခဲ့ပုံကို FOF အထူးလှုပ်ရှားပြူဟာရဲ့တပ်ဖွဲ့မှုဖြစ်သူကိုအောင်ဆန်ရှားကပြောပြထားတာဖြစ်ပါတယ်စစ်တောင်းမြင့်နဲ့ရန်ကတ်နေတော့စစ်တပ်ကစစ်တောင်းမြင့်ထဲကနေတင်းဘောတွေနဲ့ပြစ်ကူပေးတယ်ဘေးနာကရွာတွေဖြစ်တဲ့တိန်စရက်အမတ်310 200ကုန်ကနေလက်နက်ကြီး120လက်နက်ကြီးတွေဖြစ်တဲ့စစ်တောင်းမြင့်နောက်ရွာတွေဖြစ်တဲ့စင်ရွာကျိုးလေးတူရဲတမင်ရွာတွေကနေ120လက်နက်ကြီးတွေနဲ့ဟောက်ဝစ်စာတယုံတက်တွေနဲ့ပါကျွန်တော်တို့ကိုဝိုင်းပစ်တာပေါ့လေချောင်းဆိုရင်လည်းဂျက်ဖိုက်တာခောက်ရည်20ကျော်တဲ့ဝိုင်းတွဲ10ခောက်ကျော်မဲ့လေချောင်းတိုက်ခိုက်မှုကအားလုံးပေါင်းဆိုအကြိမ်ရေ100ကျော်မဲ့တိုက်တာတော့တနေ့ကုန်ပါပဲမနေ့4နာရီခွဲကလေးကချနေကြတာတိုက်ပွဲကတော့တရက်ပဲကြာပါတယ်လို့ပြောပါတယ်ဘဲကူတိုင်းရွှေကျင်မြို့နယ်ညောင်ချေတောက်ကျေးရွာရှိအကျန်းဖက်စစ်ကောင်စီတောင်ပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ခံခမရ998တရင်ဌာနချုပ်ကိုမေလ10ရက်နေ့က PDF တွေနဲ့ KNAA ပူးပေါင်းတပ်တွေထိုးစစ်ဆင်ပြီးတင်ပိုက်ခဲ့ပါတယ်တို့အပွဲမှာစစ်သားအလောင်း30တွေ့ရှိရပြီးစစ်တုံးမန်း6ဦးနဲ့မိသားစုဝင်9ဦးဖမ်းဆီးထိန်းသိမ်းရရှိခဲ့ပါတယ်စစ်ကောင်စီတရင်မှုပါဝင်အရာရှိတွေနဲ့စစ်သား90ခန့်ထွက်ပြေးသွားခဲ့ကြပါတယ်စခန်းသိမ်းတိုက်ပွဲကနေလက်နက်မျိုးစုံ83လက်ဂျမာ73လုံးနဲ့ခဲယမ်းတွေတင်စီရရှိခဲ့ပါတယ်စစ်စင်ရေးကိုပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းအထူးစစ်စင်ရေးတပ်ဖွဲ့ FOF အထူးလှုပ်ရှားပြူဟာအမတ်တစစ်စင်ရေးနယ်မြေပြူဟာ20ခုမှငကားဖြူတရင်တောင်ညိုတရင်9805တရင်83တရင်ဒေါနာတရင်စောက်တန်းဤကဲတရင် LOG တရင်ရန်ကုန်တိုင်းအထူးချေမုံရေးတပ်ဖွဲ့ရောင်နီတရုံထူးတပ်ဖွဲ့ကလောက်ဝင်တရုံထူးတပ်ဖွဲ့ရန်ကုန်တိုင်းဘက်ကပါတိုက်ခိုက်ရေးအဖွဲ့များမွန်ဘက်ကပါတိုက်ခိုက်ရေးအဖွဲ့များအမတ်နှစ်စစ်စင်ရေးနယ်မြေပြူဟာ20မှာ3000ခု200တရင်9100တရင်ရန်ကုန်ပြူဟာစစ်ကြောင်းဘဲကူတိုင်းဘက်ကပါတိုက်ခိုက်ရေးအဖွဲ့များ ADF တပ်ဖွဲ့များဖြစ်သော KRF UDF ရော့ကတ်နှင့်တရုံတပ်ဖွဲ့များပူးပေါင်းတိုက်ခိုက်ခဲ့ကြပါတယ် PDF တရင်တပ်ဖွဲ့များနဲ့အတူကရင်မျိုးသားစီယုံ KNU တပ်မဟာ3မှတရင်ခုနဲ့တရုံတပ်ဖွဲ့များလက်တွဲတိုက်ပွဲဝင်ခဲ့ကြတယ်လို့ NUG ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်